Pacific Eagle မှာကျမဆူတောင်းပေးချင်တာကတော့နှစ်သစ်မှာအလုံးစုံပါရှင်ဒီစီပါလက်လာပါတွေတွေ့တဲ့ကြပါစေလို့ဆူတောင်းမေတ္တာပို့သရပါတယ်။ဒီပါစီရဲ့ဒီပါစီဖြစ်တာတရားမှာဒီမှာဒီတာအောင်ရှင်လန်အစီအစဉ်ရပါတယ်။ဆူတောင်းတာပါတယ်။ဒီမှာကျွန်တော်တို့ကယုံကြည်အားကိုးစွာတန်ဖိုးကူညီပေးခဲ့ကြတော့ကျေးဇူးရှင်ဆရာဝန်ကြီးဆရာမကြီးများအေးအေးမေးတော်တဲ့ဒီနေ့မှာနှစ်သစ်မှာကျွန်တော်ပြောရှင်ပါတယ်လို့ဆူတောင်းပေးကြရစီမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့စိတ်နဲ့စိတ်ပစ္စည်းမျိုးတော်ကိုဒီယုံကြည်ကြီးစစ်စမ်းပြက်ဝေဘာပေးခဲ့ကြတဲ့တုံးဆက်သူများပြည်သူအပေါင်းတို့စိတ်ချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံနိုင်ပါစေကြောင်းပစိဖိတ်အေဒူမီတာမှာဆုမပေါင်းတောင်းအပ်ပါတယ်ခင်ဗျာမင်္ဂလာပါအေးအေးရောက်ပါတယ်ဒီနေ့ပစိဖိတ်အေဒူရဲ့မေတ္တာချက်ဆံပါများအားလုံးနှစ်သစ်မှာစီးပွားလည်တာပါများစားပွဲကိုတို့တက်ကြပါစေကြောင်းဆုမောင်းတောင်းပါ